ပါရှင်တောင်လင်ခတ်တဲ့ဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကထင်ရှားသိထားကြတဲ့တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဒီမှာကတော့ရမင်းမဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့လွိုင်းကောရင်ကျေးမှုပြတိုက်ကရှေးဟောင်းပစ္စည်းတွေကိုရွှေ့ပြောင်းထိမ့်သိမ်းထားတဲ့သတင်းစကားစီလက်နက်ကြီးကြောင့်ရှမ်းမြောက်မှာအရတား6ဦးပွဲချင်းပြီးသေဆုံးခဲ့တဲ့သတင်းဇူလိုင်လဝက်အတွင်းအရတား90ကျော်တပ်ဖြတ်ခံခဲ့ရတဲ့သတင်းနောက်ရီမျိုးတောင်ဘက်ကစွဲရော်ကုန်းစက်ကောင်စီစခန်းကိုဒရုန်းနဲ့တိုက်ခိုက်တဲ့တဲ့တွင်ရန်ကုန်တိုင်းနေရာတချို့မှာမိဖို့ကြောင့်၃ gas တွေဝယ်ယူရခန့်နေတဲ့တဲ့တွင်ဒီလိုစိတ်ဝင်စားဖွယ်ရတဲ့တဲ့တွေကိုတင်ဆက်ပေးသွားပါမယ်ရှင်။ကရင်ပြည်နယ်လွိုင်းကော်မြို့ယဉ်ကျေးမှုပြတိုက်မှာရှိတဲ့အဖိုးမပြတ်နိုင်တဲ့ရှေးဟောင်းယဉ်ကျေးမှုပစ္စည်းတွေပျောက်ပြတ်ဆုံးရှုံးမှာစိုးရိမ်ရတဲ့အတွက်အရေးပေါ်ရွှေ့ပြောင်းထိမ့်သိမ့်ထားတယ်လို့ကင်းဒီပြည်သားကလာအုပ်ချုပ်ရေးကောင်စီအရင်းစီကမနေ့ကထုတ်ပြန်ပါတယ်။အခုရက်ပိုင်းအတွင်းတိုက်ပွဲပြင်းထန်နေတဲ့ကယားပြည်နယ်လွိုင်းကော်မြို့ယဉ်ကျေးမှုပြတိုက်ကတိုင်းရင်းသားမျိုးနွယ်စုတွေရဲ့ရှေးဟောင်းယဉ်ကျေးမှုပစ္စည်းတွေခိုးယူခံလိုက်ရတယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန်မှာအခုလိုသတင်းထုတ်ပြန်လာတာပါ။လွိုင်းကော်ယဉ်ကျေးမှုပြတိုက်မှာရှိတဲ့ရိုးရာအသုံးဆောင်တွေ၊ရိုးရာဒုရီယာတွေ၊ရိုးရာလက်နက်ကရိယာတွေ၊ရိုးရာအစင်တစားပစ္စည်းတွေ၊ဖားစီတွေစတဲ့ရိုးရာပစ္စည်းတွေကိုလုံခြုံစိတ်ချရတဲ့နေရာကိုရွှေပြောင်းထိမ့်သိမ်းထားတယ်လို့လည်းသိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာစကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်အရသား6ဦးပွဲချင်းပြီးသေဆုံးပြီးတအုပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တံမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကထုတ်ပြန်ထားပါတယ်။ကြောင်မဲမြို့ခုံမုံတက်ဆက်ဝင်းမှာစကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးအရသားနေအိမ်ပေါ်ကျရောက်ပောက်ကွဲခဲ့တာကြောင့်အသက်40အရွယ်အမျိုးသမီး2ဦးနဲ့အမျိုးသား2ဦးပွဲချင်းပြီးသေဆုံးခဲ့ရတာပါ။ဒါအပြင်လာရှိုးမျိုးရက်ွက်တက်မှာလည်းလက်နက်ကြီးကျရောက်ပောက်ကွဲမှုကြောင့်မိသားစုဝင်3ဦးလက်နက်ကြီးကြီးစားထိမှန်သေဆုံးသွားခဲ့တယ်လို့သိရပါတယ်ရှင်။ဇူလိုင်လပထမနှစ်ပတ်အတွင်းစကောင်းစီကြောင့်နိုင်ငံတော်မှအရသား92ဦးတပ်ဖြတ်ခံခဲ့ရတယ်လို့အမျိုးသားညွညွရေးအစိုးရလူ့အခွင့်အရေးဝန်ကြီးဌာနကဒီနေ့မှာသတင်းထုတ်ပြန်လာပါတယ်။သေဆုံးမှုတွေထဲမှာဖမ်းဆီးတပ်ဖြတ်ခံရတာအရသားနဲ့ကာကွယ်ရေးတပ်ဖွဲ့မခွဲခြားပဲပြစ်မှတ်ထားတပ်ဖြတ်တာတွေလည်းပါဝင်ပါတယ်။စကောင်စီတပ်ကလူခွင့်ရေးချိုးဖောက်မှုတွေကိုစက်တိုက်ကျူးလွန်နေပြီး15ရက်အတွင်းဖြစ်စဉ်350ကျော်ရှိတယ်လို့လည်း NUG ကဖော်ပြထားပါတယ်ရှင်။ကရင်ပြည်နယ်မြောက်ရီမြို့တောင်ပိုင်းမှာရှိတဲ့စကောင်စီတပ်ဖွဲ့ဝင်တွေတက်ဆွဲထားတဲ့အမြောက်ကုန်းခေါ်ဆွေရော်ကုန်းတပ်စခန်းကိုကရင်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဆွေရော်ကုန်းတပ်စခန်းကစစ်ရေးဖြူဟာရအချက်ချာကြတဲ့နေရာတစ်ခုဖြစ်ပြီးလွန်ခဲ့တဲ့နှစ်ကလက်ခတ်တောင်သိန်းတိုက်ပွဲ၊ဖလူစခန်းသိန်းတိုက်ပွဲ၊ရေကန်ကုန်းစခန်းသိန်းတိုက်ပွဲနဲ့စုကလိထစခန်းသိန်းတိုက်ပွဲတွေမှာလက်နက်ကြီးပစ်ကူတာတွေလှုံ့ဆော်ခဲ့တာပါ။ဆွေရော်ကုန်းတပ်စခန်းကနေပြီးခဲ့တဲ့ဇူလိုင်လ17ရက်က120မမလက်နက်ကြီးပစ်ခတ်မှုကြောင့်မင်းလက်ပံရွာထိပ်မှာရှိတဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA တပ်ဖွဲ့ဝင်ရဲ့ခြံဝင်းတွေကိုလက်နက်ကြီးကြီး၃လုံးစက်ရောက်ပောက်ကွဲခဲ့ပါသေးတယ်ရှင်။ရန်ကုန်တိုင်းလေးကမြို့နယ်တချို့မှာမိဖို့ကြောင့်တုံး gas တွေဈေးနှုန်းမြင့်တက်ပြီးလူတလောက်ဝယ်ယူလို့မရဘူးလို့အင်ရှင်မတွေနဲ့ gas ရောင်းဝယ်ရေးဆိုင်တွေဆီကနေသိရပါတယ်။အခုလာဇန်ပိုင်းကစလို့စက်ကောင်စီလောက်ခန့်စွမ်းရင်ဝန်ကြီးဌာနရေနံနဲ့သဘာဝတံခွေစီမံရေးဦးစီးဌာနမှာမိဖို့ကြောင့်တုံး gas ရောင်းချခွင့်ပြုချက်အသက်ပြန်လဲရှောက်ထားတဲ့နေရာမှာရှောက်ထားချိန်3လခန့်ကြာမြင့်နေတဲ့အတွက်ဈေးခွက်ထဲမှာ gas တွေပြက်လက်နေတာလို့ဆိုပါတယ်လက်တလုံးမှာတော့မတူညီတဲ့မြို့နယ်တွေမှာအိမ်သုံး gas ဘူးတစ်ဘူးကို1500ကျပ်ကနေ1800ကျပ်အထိပေးဝယ်နေရပြီး gas OG တစ်ပိတ်သားကို1000ကျပ်ကနေ13000ကျပ်အထိပေးဝယ်နေရတယ်လို့သိရပါတယ်ရှင်တလကသတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကထင်ရှားသိထားကြတဲ့တွေကိုတင်ဆက်ပေးသွားခဲ့ရပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်အီးချမ်းသာခြင်း၊ကိုယ်အီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။